ဒီအစက်တစ်စက်ထဲမှာလေးမျိုးလုံးပါသွားတာပေါ့အရင်တော့ကတော့တမျိုးချင်းစီအောင်ကြေးပြီးကမှဆိုတော့အဲတချို့ကတော့ကြီးရဲ့အဲ့လိုပဲအေးဟုတ်တယ်အဲ့ဒါနေကြာနေကုဏလည်းမြင်တယ်အဲ့ဒါဗာလည်းမျက်လုံးကဥစ္စာဖြစ်တယ်ကျောင်းကွာတာပဲရှိမယ်တော့ကွာမယ် medical grade ကြတော့ဘူးလို့ခေါ်မလို့သူကနေ့ကမီးအမှုချိန်မတူတဲ့ခါကြတော့အေးပေါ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 ့ဒါလေးမြင်ရှိမှာပေါ့
အဲ့ဥစဉ်စီရာဟာရတော့ဒီကမှာရပူတော်လေသေးတယ်အဲ့ဒါတကူအာနိသင်နဲ့ထက်လာတာပေါ့ဟုတ်တယ်အဲ့ဥစဉ်စီရာစေနှထုံးနဲ့ပေါင်းပြီးတော့ပေါင်းပြီးတော့တကူအာနိသင်နဲ့ထက်လာတာပေါ့ဟုတ်ကဲ့ဥစဉ်စီရာစေနှထုံးနဲ့ပေါင်းပြီးတော့ဟုတ်ပြန်ပေါင်းပြီးတယ်ပြန်ပေါင်းပြီးတော့တကူအာနိသင်နဲ့ထက်လာတာပေါ့ဟုတ်တယ်အဲ့ဥစဉ်စီရာစေနှထုံးနဲ့ပေါင်းပြီးတော့ဟုတ်ကဲ့ဥ
ดาบะเวอะจ่อเอออนิตนะสุดะยันนี่เนี่ยมะอัดเดอลุดิโหลจะหลุบ่ดาจ่องเมษวาพะยากะละตาแกะดะลูทําไมตานาบิยันหนอริจะละกูซ้านี่ละซีลีตะเหมี่ยวหมะยังกูตัดตะเหมี่ยวลีกูตะกะตะกะมะริโหเกะติยเอมะลุเลปกโกเขมะเตียหมินน่ะโหเมษวาพะยากะเตียริดาอุเซนก็รอตอดะตะบาบากูอุเซนมหาตะระมะโสดิกะระซาบวยยะละสอกูน่ะเปียวลุเวตามันเนี่ยตะเส้นโตยะลุบาเวลูจี้ริจ่ายลุปี้ดาบ่ ใจฉิ่งตันโนแลใจถาบ่อุเซนอัจฉิญญะแม้สุบิแล้วคณะคณะแลอุเซนขอจ้ะบาเลยดิกนี่ยะละมาอุเซนตะบ้ามันแลไม่กุ้มมาอูนักงานเนาะมาอุเซนหลอกตะนั่นชินยะได้พั่วสรแล้วตลอดเลยช้าเลยหลุดออกเปล่าจ้ะบาเลยพี่รอรอญาไล่น้าถามเลยเออไอ้รอบลูไล่น้ามาลาเต็งตึกเปล่าลาเต็งอูล่ะบาอุเซนจงนโลตินนาบาตะมายะมันน่ะเมียนยีจุกันแลเต็นเน ကမ္ဘာမှာရှိတဲ့မြန်မာလူမျိုးတွေကိုအခုဆိုအမေရိကနိုင်ငံဦးစင်းပို့ရတယ်ဂျပန်ကိုလည်းဦးစင်းစေးတွေပို့ရပါတယ်။အော်။နောက်အင်္ဂလန်လည်းဥမာနေရယူသွားပါပြီ။အမေရိကကတော့အလင်းလင်းငါးချောက်ရှိတော့မနေရပဲ။ခဏိပဲတူကလမ်းပြီးတော့ဝှထုံကိုလမ်းလူးနေပါတယ်။သူစီပစ္စည်းမရောက်သေးပါဘူး။ဆိုတော့ဦးစင်းစေးတွေပေါ်မှာကိုယုံကြည်မှုတယ်အဲတချို့တဲသွားတဲ့လူတွေစီကကြားမှုတယ်ပေါ့။ဆိုတော့ပြောပြောမလ
ကိုယ်ကမမှန်ကန်တဲ့စိတ်တွေနဲ့အဲမယူသားတဲ့စိတ်တွေကြောင့်အဲဖြစ်ရတော့လေဒီအဲမဆက်သောငြိမ်သည်ဆိုလည်းရှိရင်ရှိမှာပေါ့ဆိုတော့ဥစဉ်အမြင်ရတော့ဥစဉ်ဒီမေတ္တာစေနာထားပြီးတော့တတ္တဝအနန္တကိုကယ်တဲ့စိတ်ရှိပါတယ်နောက်ပြီးကြတော့ဒါဟာဒီစေအခုဖြန့်နေတာခုနလိုလက်ခုပ်ကောင်ကတကာတော်ကိုနှမျိုးအကြီးရဆရာတွေနဲ့အတူစတုပညာသယန္တိသောဉာဏ်ရှေးတော်နဲ့ရှိခဲ့ပြီးတော့လူတွ
ဆားလူဆားတွေပဲဖြစ်တယ်ထုံလို့ပဲဆားတာဆိုတော့လူတွေမှာဘေးဥပါမဖြစ်ဘူးဆိုတာသိလို့အကျိုးတတ်တည်တာ ਨੇ ဒါဘေးဥပါဖြစ်နေတာလေအကြောင်းသားကဘေးဥပါဖြစ်တာမရှိဘူးအခုချိန်မှာအေးနာပေါ့နော်ဒါခိုဘက်ကာလကလည်းဒီဒီဇင်ဘာမှာစဖြစ်ခဲ့တယ်နောက်ဖလူလို့ခေါ်တဲ့နာဇီချောင်းစုကလာတာဒါတဘောတရားအကုန်လုံးအတူတူတွေအဲ့တော့နောက်ပြောင်း၄ဆောင်ပိုးရံပြီးတော့ ဥစဉ်တို့ဒီရာနဲ့ပတ်သက်လို့ဟိုတန်းစေးစရာလည်းပညာရှင်နဲ့တော်တော်လေးများများတုံးတက်နေပါတယ်ဥစဉ်တို့ဒီဥစ္စာကြောင့်ဒီအပူကိုပြန်ပြီးတော့အေးကိုအပူနဲ့ကုတဲ့သဘောအပူအေးမြအောင်ပြန်လုပ်လိုက်တော့ဥစဉ်တို့ကဓာတ်ညီစေးဆိုတဲ့မမအူအပူအေးမြအောင်ပြန်လုပ်လိုက်တော့ဥစဉ်တို့ကဓာတ်ညီစေးဆိုတဲ့မမအူဟုတ်တော့ဒကမာကြီးနဲ့တွေ့တဲ့အခါမှာဒကမာကြီးပြောတာလေးတွေကိုရေးကြည့်စီချိုကြတယ်
Yangon at Aluta. Oh, who come here? Oh, do like Madila. Oh, so Bab Yom Lesro. Who's in what? Tazita Asare. Who's in Omia Malumuria? Who then I be a sick only locus in what? But you take the matter. And I'm muted, they sorry, Sir Abdulzo. Do me up your doubt, are you? That's what I'm yaka. Did you ever never then? Tamasiko, Divo, do another gamma, you never lose your other lube. Who's in a corn? Send that, seize it, twist it out, Miadi on Biome. Good of my yabure, Torte, you know? And come, I don't you take your ladies go, the mammy's going to be so. Through the Jumiarelli. So, I was in a research look at that. That's a Lujile Nale Lime.
Ano dek mai phone number dek cebio. ကျောင်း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 ကျောင်
ကျမကြီးကနတ်စမကြီးလဲမလုံနိုင်ဒီလိုကျွန်းကျွန်းစားနဲ့လှုပ်ပြီးတော့သွားလာနေရတဲ့လူတွေလဲမနာအဲ့တော့ပြည်သူတွေမှာတူးချင်းပုံကနာလို့ဆိုရှယ်ဒစ်စတန်စီကိုလိုက်နာတယ်လို့ညနာအုပ်တယ်ဆိုလဲဒါပြည်သူရဲ့တောင်းသူလဲနိုင်ငံသားဖြစ်ကြောင်းပဲဆရာဝန်ကြီးအကင်တယ်လို့ပဲစစ်သားရှေ့မှာတနက်ကင်ပြီးတော့တိုင်းပြည်ကာကွယ်တယ်လို့ပဲဦးဇင်းတို့ကလေဒီမတ်စေးအုပ်ပြီးတော့ကိုကိုကိုကာ
ကျွန်တော်တို့ရဖြစ်အောင်နေခြင်းနဲ့ဆိုတော့ညာလေလောကမှာကင်းလို့မရတဲ့လောကတွေမှာတော့ဥစဉ်တို့အမှန်တရားနဲ့ရုပ်ရှိနေတဲ့ဒန်ရှိနေလို့ရုပ်နာနှစ်ပါးခန္ဓာ၅ပါးရှိနေတဲ့ကာလမှာအစွဲတရားမဟုတ်ဘဲနဲ့ဥစဉ်လည်းစောင့်ရှောက်နေတာပါအဲ့တော့ဓမ္မကြီးအနေနဲ့လည်းဥစဉ်တို့ရဲ့ဓမ္မမိတ်ဆွေတွေဥစဉ်အခုတို့ရိုက်ပြီးတော့တင်ပြတာဒါကမကြီးရဲ့နှုတ်တစ်လုံးကညီမနိုင်င
same as other day, blue man, jam, be general. No sooner in a joke. Young, you know, such a chat, don't swear, Papa. You are so Joe, she babble. Johnny, I'm in me to die, no? Johnny, I'm in me เนาะจ้ะทุบๆแล้วสิว่าเสียอ่ะดุ๊ดๆแล้วซ่าเลยเนาะดุ๊ดๆแล้วกูตื่นเอ๊ะตะการอ่ะกูซ่าတော့จ้ะตะการอ่ะลุงเหงาเดียวเนี่ยบลูดิซ่าเลยเออดุ๊ดๆแล้วลุงเหงาดีมะจี้เสยတော့หมดเมียวก้องเสยเนเน่တော့ไม่ได้ซ่าพี่เลียก็เลเล่เลยอ่ะตอกเลยอ่ะซ่าซ่าไม่มีเนี่ยอีกอย่างนึงซ่าเลยซ่าเลยอ๋อๆๆทําไมจะอ่าซ่าเลยอ๋อๆๆไอ้เสตต้องซ่าไปเออดุ๊ดๆบะเสร็จดีด่ากงกงลงมาเว้ยน้อกว่าไง
ยีเล่นเนี่ยต้องยีซะต้องสายเส้นเนี่ยแล้วตอกจีเนี่ยตอกรู้เลยอ๋อหุบนี่แล้วก็เนี่ยนาวอ้นยีเนี่ยแล้วตอกจีเนี่ยตอกรู้เลยอ๋อหุบนี่แล้วก็เนี่ยนาวอ้นยีเนี่ยแล้วตอกเลยหุบปลายยีเนี่ยแล้วตอกเลยเออๆแล้วก็เนี่ยนาวนู้นเนี่ยนาวนู้นแล้วตอกเลยไอ้นาวนู้นแล้วแท้เลยอ๋อตอกเลยเออถ้าดีแล้วไอ้ว่าไอ้มาตุ้ยซี้ซี้ตุ้ยซี้เนี่ยพอเยอะตอกเลยบาดนี้ทุจังไม่ใช่เลยไอ้โหลยีแล้วต้องเนี
ဟိုဥစဉ်ကြောင်းမှာခုနဒီအဖုံးနံပါတ်2 5တိချောက်ကိုကိုလေးရှစ်ကိုအဲဥစဉ်တို့တနိုင်ငံလုံးကိုဘုရားကွင်ရဆေးတွေဇီဝကတရားဆေးလူတော်ဒါနာဖြန့်ချိနေတဲ့သမီးမတ်တဲ့မောလေဝါတဲ့တအားဝါလာသလိုအသားကြီးလေတအားကြည့်တယ်လို့ဥစဉ်တို့ပြောပါတယ်ဘုံမလေးကြည့်တယ်လို့ဥစဉ်ကကြောင်းသားတွေရောဓမ္မတွေပြောတော့တေချာတာတစ်ခုကတော့ဓာညီသွားတဲ့အခါမှာတဘာဝပစ္စည်းတွေဖြစ်တဲ့အတွက်ဥစဉ်တို့
Tanya Lawson, I wouldn't drum up you, Mavi. The Gamaina drew to his own Layo Lugana, Legis de Mare, then Lugano, Luganda, Baburago in Sierra. Wouldn't we Makainova, Ulu? Banyan, you know, no. The Wigaina Piatana, Dromia, Singa Wudulu, Tigero, Magaina Gaines or Saint Never Saymare. A Lene Muyaha, Tigero, Bamam Hobau. This are the Pazagada, we Makaimulu beyond there, not one thing blow than Alu beyond the Kainira, Bian Yamulubare. တယ်လို့ငါအကြောင်းကြီးနဲ့နေတာငါတိုက်ကြီးကြီးကားကောင်းကောင်းနဲ့စီးတာတကားကမထလောက်ပေါ်တာဆိုတဲ့ကိုယ်နေပေါ်မှာမန်နေတက်နေတာဆိုရင်မထူပါဘူးတဏမာနဒိဋ္ဌိမကင်းသေးဘူးအဲကိုကိုကိုအဲငွေကိုင်းတယ်လို့ပဲကိုယ်ရဲ့လောဘကိုယ်ရဲ့ဒေါသတွေဟာကိုယ့်ဘဝကိုပျက်စီးသေးလို့ကိုယ်ကြီးညိုကိုယ်ကွယ်နေတဲ့တကားကမိုင်လည်းနစ်နာပါတယ်လို့တင်ပြရင်ဒီကနေ့ကမကြီးထွန်ညွန့်ထေးကြီးရဲ့စီ
ကျွန်တော်တို့ရဲ့ဖုန်းနံပါတ်2596648လမ်းမှာပါဦးဇင်းတို့မြို့နယ်တိုင်းကိုပြေးပို့နေသလိုအုပ်စုလိုက်ပြေးပို့ရလဲရှိတယ်ရင်တော့လို့တော့အဲကျွန်တော်တို့လက်ခွဲလှူဒန်းနေတဲ့သူတွေစီကိုအများကြီးဦးဇင်းတို့ပေးခွင့်မပြုတော့ပါဘူးဘာကြောင့်လဲဆိုတော့အချိန်ကြီးလာတောင်းတယ်အဲတော်တော်လေးစိတ်ပျက်ဖို့ကောင်းတယ်3-5ခုပြေးတော့အဲ့ဒါပြန်ရောင်းစားလို့ခံစားရတယ်ဆိုတော့ သူကပြောအဲ့ဒါကတော့အဲ့လိုမပေးနဲ့တော့လို့ပြန်ညှိရတယ်ပေါ့ဆိုတော့အများလိုချင်တဲ့ဦးဇွန်စီကိုပြောပါနောက်ပြီးတော့မဟုတ်ဘူးတပြည့်တော့သူများကိုယူပြီးလှူမာတဲ့သူတော့သူရဲ့ကောင်းနေလဲလာတယ်သူတော့ကောင်းနေလဲလာကောင်းနေဆက်တယ်ဟုတ်လားသူပြောဆက်စီပါဆေးရှိတယ်ဆိုတော့ဟိုအေးကြိုင်ကိုသွားပို့ပြီးတော့မင်းရတယ်ဒီပါလေအေးအေးဟိုပြီးရခေါက်ကဆက်လို့ချင်လို့တင်လိုက်တဲ့ခါကျဖေဖို့တင်လိုက်တ